မြအစီအစဉ်ကနေကြိုဆိုပါရစေ။ကျမအကြည်သာပါ။မြမပြည်ရဲ့နိုင်ငံရေးစီးပွားရေးလူမှုရေးနယ်ပယ်ကတက်ဆိုင်ရာကျွမ်းကျင်သူတွေ၊အောင်မြင်ကြော်ကြားသူတွေ၊ဘဝမှာထူးခြားတဲ့မှတ်တိုင်တွေကိုဒီဇိုင်းမမတ်ရုံးကန်စူးစမ်းရင်းစိုက်ထူဖြတ်သန်းနေကြသူတွေအကြောင်းဂုဏ်ယူဖွဲ့ရလူပုဂ္ဂိုလ်တွေရဲ့ဘဝအကြောင်းကိုအပတ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်ဖြစ်ပါတယ်။ဒီတစ်ပတ်နိုင်ငံကျော်စာရေးဆရာကြီးချစ်ဦးညိုနဲ့တွေ့ဆုံရမှာတော့လင်္ကာဒီပချစ်သူဝတ္ထုမှာဒတ်တဂီရီပေါ်သူရေးဖွဲခဲ့တဲ့ဇက်ရုပ်နဲ့ပတ်သက်လို့နိုင်ငံရေးနယ်ပယ်ကဝေဖန်ထောက်ပြမှုတွေကိုတုံ့ပြန်ခဲ့ပါတယ်။သူဟာလူစိုးကိုဂယုနာတပ်ဖွဲ့ရာရတနဲ့ဖွဲ့နှဲ့ရေးသူဖြစ်ပေမဲ့လူရုံမှာကိုတော့ဘယ်တော့မှဒီလိုမရေးဘူးလို့ကမာရုတ်မီဒီယာနဲ့တီးတန့်တွေ့ဆုံပြီးပြောဆိုထားပါတယ်။ဒီအကြောင်းကိုကမာရုတ်ဝိုင်းတော်သားကိုသွင်းမောင်မောင်ကအခုလိုတင်ဆက်ပေးထားပါတယ်။အတူတူပြဒီပဲကျွန်တော်အားလုံးရဲ့အောင်မြင်မှုမြန်မာမြန်မာမြန်မာကျွန်တော်တို့ရဲ့ပရောဂရမ်မှာအစီအစဉ်ကဒီတစ်ပတ်မှာတွေ့ဆုံမှုစီစဉ်ထားတဲ့ပုဂ္ဂိုလ်ကတော့မြန်မာစာပေခရီးမှာရတမှတ်တိုင်ပုံများစွာစိုက်ထူထားနိုင်ခဲ့သူရုပ်ရှင်ပြဆက်ဇာညွှန်းရေးဆရာသဘင်ပညာရှင်တဦးလည်းဖြစ်တဲ့စာရေးဆရာကြီးဆရာချီဦးညွန်းနဲ့တွေ့ဆုံမှာဖြစ်ပါတယ်။မင်္ဂလာပါဆရာ။မင်္ဂလာပါခင်။ဟုတ်ကဲ့ဦးကျွန်တော်ကပထမဆုံးသိကျင်တာကလေဆရာရဲ့ငယ်ဘဝပေါ့နော်ဆရာကဦးဗမာမွေးပွားကြီးပင်းခဲ့ရယ်ဆရာမိဘတွေရာတို့ဘလို့အလုတ်ကန်နေလုတ်ကန်ရတယ်နောက်ဆရာညီကိုမောင်နှမပဲနှစ်ယောက်ရှိရယ်အဲ့ဒါလေးသိပြရလေဆရာဇာတိချက်မြုပ်ဒေသကမန္တလေးမဟာအောင်မြေရအဲ့ကြီးပင်းတဲ့ခါကျတော့မန္တလေးနန်းတော်ရှိမှကြီးပင်းမူလာဒန်းကနေစပြီးဆယ်တန်းတိနန်းတော်ရှိမှနေခဲ့တယ်အဖိုးကဥပတ်တင်အဖွားကတော်အေးချင်းညောင်စလုံးကအကြောင်းဆရာသူတို့ကနေပြီးတော့မွေးဖွားတာကဒေါ်စင်ရင်အဲ့ဒါကျွန်တော်အမိဖြစ်လာတာပေါ့အဲ့ဒါဆိုရင်ကိုမင်းလဲနဲ့ခိုးပြီးတော့ပြီးသွားတာကဥညာခေါ်ရှူရောင်းညူအဲ့ဒါကျွန်တော်ဖေးအဲ့ဒါကျွန်တော်သားအကြီးဆုံးညီကမနမ၈ယောက်ရှိတယ်နေစင်ကဘုန်းကြီးကျောင်းသားပေါ့တော်သားပေါ့မန္တလေးနန်းတော်ရှိမရရတိုက်ကျောင်းမှာမူလာရန်သင်ခဲ့တယ်နောက်ကြတော့ဝက်စလီကျောင်းမှာအလဲရန်နေခဲ့တယ်နောက်ကြတော့အလဲရန်ဆက်ပြီးတော့ဘီဘီဝေကျောင်းဆိုတာရှိတယ်အဲ့ဒီမှာတက်ခဲ့တယ်နောက်ဆယ်ရန်ကြတော့မန္တလေးပူစွမ်းလို့ခေါ်ရတဲ့အမှတ်တထက်တန်းကျောင်းမှာတက်ခဲ့တယ်။အဲဆယ်ရက်တစ်ခါကြာဘူးလေ။နောက်နှစ်ကျတော့အောင်သွားတယ်ပေါ့။ဒါကျွန်တော်ရဲ့အချင်းချုပ်ကလေးပေါ့နော်။အဖေကဇာတ်ပင်ပညာရှင်အမေကကျောင်းဆရာမလုပ်ဘူးလေ။အဲ့တော့ကျွန်တော်ထင်တယ်ကျွန်တော်ကိုယ်ထဲမှာသူ့ထဲမှာအဖိုးအဖွားနဲ့အမေဘက်ကဟိုပညာရေးကိုနှိမ့်သက်တာသူများကိုစာပေပို့ချရတာသင်ကြားပေးရတာအဲ့ဒီသူ့တွေစီးလာတူတယ်။ဒီဘက်ကအဖေဘက်ကတော့တကက်မျိုးကဆိုင်မျိုးဟိုလက်ထက်တော်လေးမှာပြဝမင်းလက်ထက်ပေါ့လေဝဲဆိုင်လက်ရဆိုင်ရှိတဲ့အ ਨੇ ကလက်ရဆိုင်နေမျိုးဗလာကြော်စွားကောင်းဆိုရှိတယ်တဲ့အဲ့သူ့ရဲ့သားပေါ့အဲ့သားရဲ့ညီအဲ့ဆရာမရဆရာလက်ဆရာဖေးအဲ့ဆရာမရနေဆင်းသက်တာဒီအမှုပညာပေါ်မှာအချစ်ခင်တဲ့စိတ်ဒါကိုတွေ့တာရဲ့စိတ်ကအဲ့အဖေဘက်ကနေပါလာပြီပညာရက်ကိုမြန်နိုးတာတော့အမေဘက်ကပါလာတယ်လို့ထင်တယ်ဆရာငငယ်တုန်းကပေါ့လေသဘင်ကရာတို့နောက်တစ်ခါခုနစာရေးရာတို့ပကြီဆွဲရာဥပညာပေါ့နော်အဲ့ဒါတို့ငငယ်တည်းကဝါဒနာပါလာစာရေးစာဖတ်ပေါ့ပေါ့အဲ့ဒါလေးသိပြလေဆရာတစ်ချိန်ကျရင်ငါဘာဖြစ်ရမယ်ဆိုတဲ့ dream ပြန်တွက်လေကြည့်လိုက်တော့ခုနတန်းထီအောင်လောက်ထီအောင်ကျွန်တော်မှမရှိဘူးရွယ်ချက်ကြီးမထားတော့လဲကျောင်းဆရာဖြစ်ချင်တဲ့ဆန္ဒလေးတော့ဂိမ်းနေနေတူတာပဲနောက်တစ်ခါတစ်ဖက်ပြန်ကြည့်တော့လဲဟိုဘာဘာလို့ခေါ်လဲအဖေကိုသူနဲ့တူတူသူကမျိုးတော်သိအောင်ဇက်ထဲမှာဇက်အုပ်သူနဲ့တူတူကျောင်းပိတ်ရက်ဒီမှာမြို့ရတင်အောင်ဇက်ကရနောက်ကိုလဲရင်းနဲ့အဲ့ကြတော့လဲစိတ်ထက်မှာမင်းသားဖြစ်ချင်းပြတော့ရောတော့ရောနေတာပေါ့ဒီနှစ်ခုကကျွန်တော်စီစုံပြီးဆင်းလာတာဘူးနောက်ဆုံးရှစ်တန်းနှစ်ရောက်တဲ့အခါကျတော့ဟိုနှစ်ခုကမှိန်ကြသွားပြီးတော့ငါဆိုင်ဆရာဖြစ်ချင်းတဲ့ဆိုရဟာတင်ရှားကျွန်တော်စီပေါ်လာတယ်တော့ပဲတော့ကျောင်းကကျွန်တော်နန်းတော်ရှိနေတော့နန်းရှိနယ်လုံးဆိုင်ရာစာကြည့်စင်းဆိုရှိတယ်အဲ့မှာကျွန်တော်အမှုဆောင်အနေဆုံးအဲ့ဒီမှာစာပြဟောပြပွဲလုပ်ဖို့ခေါ်ရတော့ဘသူခေါ်လိုက်ဆိုတယောက်တည်းဆရာပုံမတင်အောင်အာလူရလေလူကြောကြီးလေမမမမနဲ့ပြိတ္တကြားတယ်မဟာတူလိုက်ကြတာသူ့ကိုမှုလိုက်ကြတာ
都少点了，叫侬拍不出来。啊，哎，伊嘞啥意思？伊不啦？哎，你妈叫侬，都我面路人嘞，吃人嘞，累人嘞，打鼓都还比叫侬哎嘛 ，espera 撇都还比咯。啥意思？撇钱嘞，说这个，哎你妈天天吃下包多嘞，叫侬没钱嘛？打对你干比啦，都啊 ，magazine 抽的，啊对面 magazine， 哎你妈嘞，我比较伊嘞。哎呀，啥了不？不没事了，那姑姑灭了。然后哎，我讲，水门蒙水那么那伊的。哎呀，啥比罗江那的，啥拍下来哟，啥伊下来哟，那边的嘛留下来哟。的，这个江南不挖出来哟，这照顾绵绵浓浓的，滴滴飘荡起来了不？哎，去干啦了都，马上来去不？手上的嘛，我出入的都不，某位啥比没生我不来的，妈那某位啥比没生我叫侬不拿不理这东西，找小白看了，哎你看了。通过困了十二周吧，我为啥被没生嘛？将来不他妈从何处入？只有牛奶买来包，羊肉没有来，所以罢了。啊，别为了出卖农民呢，少的什么啊？那菜啷子呀？哎呀，少个没生，那姐，就那菜我会拆了，为了工作人员心里边的工会呗。那过节没搞嘛，人家多背，俺晒晒皮皮包的。哎你妈！阿里得拉比罗，实在稀罗拉呗。你考起土里巴拉边，乌班伊里伊，边公伊里伊，阿咩一个生意阿多嘞？哎，那叫侬就当批多哟，就当批侬生意，生意呢叫侬个，第六年呢啥品类才要的？可能生意里喏，搞拉里啊，啊，叫侬单品嘛，把这些土壤或者生意呢，钱嘛。就哎，侬阿里下午面阿里下这个都，平常嘞单位嘛，别下包包偏比较低，一点嘛偏精良阿里卡叫侬下阿里。是啊，面个呀，伊个喏，哎，侬话是啊，面个嘞，就侬单皮个，勇敢做万户哩个喏，那地皮不卡哩个，那里是啊，面个侬不要打哩吧。这个单位麻烦，到到慢慢讲哪里个，哎，到把地我们再找，都是等你呢上节目，所以他的都是这样的哩。这出来奥古森哪里 ？Underground， 是啊，一百码嘞，他们有家，你比如啥嘞，别的比如，你嘞是啊，没有呢，这边讲你比讲哪里呢，多多比如。底下我尾巴呢超扁嘞，上进呢输在下里里啊，傻呢哩。哎，路起码叫侬啊讲些撇，但咪叫侬啊路上面搞哩嘛，地面呢嘛冇。路上面搞哩嘛，个嘞，地新华里里也看到哩，你要上上报哩，路上面讲哪里，那个伊我托底下的那里里，我哩阿崩里里是的，伊阿崩里里哩，哎嘛叫侬我到伊补查哩。哎咯，阿边那叫侬么出业，我说阿路边嘛叫，但咪单听到路路呢叫侬。塞多也比较，但你地少路地还有，然后地少地背，比较不差背。姑姑那个在一起嘛，表演咯，所以我看那片呐，叫侬嘛，你各方面我讲稳多呗。我说没地下那里，困难表路，有的买下的，路的嘛，得有妈妈依看嘞。那哎啥嘞，都出农村木，阿用水来说，地多嘞，山山边的啦，我阿用水比了，哎，地地呢，地咯，没在那咯，地少的在地，阿里少呀，阿里比人家一生的。哎，你破事物恶嘛？哪个啥文章批来了嘞？古话古的批批在那里，各种变了，各种变了，起码叫侬识嘴要，识嘴要你叫侬变了。咱妈妈我以前那表，我说了，古地那个 philosophy 地啦，咱妈妈我以前表呢，我以前叫侬背路来讲，初前啊，咱妈妈我年啊五百年，八百年到五百年，叫侬如果没叫那说比较，就是个万里西了，可能嘛里头把里头这个就讲就讲了，五百年啊对嘛？特别的钱了，人家那里可比了，电脑背的，哎，电脑嘛，叫侬加，叫侬哎嘛加来低来，把人家搂到五百人啊，叫侬都好加。没，他妈嘛表妹话了，他俺个他妈嘛叫侬把他们队伍，我叫侬老是十几多阿妹，多来是多来的，俺们有多少人你也是的，把你来俺个叫侬他妈嘛搂我们队伍喏，他妈嘛是你奥秘说，你来啥可以俺超么，是是是，你那国地没哎嘛搂。哈，阿个表来着，咱那十里多，别绕了，别绕，东南那边家，就那靠来了。皮布啊，乌顿，就那要得去嘛，五百年没洗了，表多的，五十年皮多的。哈哈，把那怎么嘛呢？你那干啥呢？把身上那瓜子，哎，你不如就也别多，就那当然呢，把路上的，哎嘛，这么讲了，等家爷来来告诉，比如包括怎么嘛，等那娘嘛，就那怎么嘛，你不要瞎别看来的，这路嘛没得不，着急的了。来这的土地，咱妈妈追求新的土地。哎，不老么讲来的，不话伊来说了。对比特别大土地个，把这老么那个么地的讲，谁家这老那撇？哈，单比呢，住来家里，怎么撇开？所以说，不老么你呢，我讲出啥地来？出比老么讲，哎，三那五十天要的。都啊，他那就个白马西来说了，等谁呀嘛？少了一个啊，他来，我他那来奥嘛？他们，以前我干啥股呗？现在老在提，
ဖိဖိတောက်ပြီးဝတ်စားရပါလေ။အဲ့ဒီမှာကျွန်တော်အဖေကအဲ့ဒီမှာတွားပြီးတော့ဇက်ထုတ်တွေလုပ်ပေးရတယ်အကတွေကျင်ပေးရတယ်အကနီးပြသွားလုပ်ပေးတယ်။အဲ့သူတို့နဲ့ပတ်သက်ပြီးကျွန်တော်လိုက်သွားရင်းနဲ့အဲ့ဒီဥောက်ခင်ဦးကိုပြောတယ်ဖွဲ့ကောင်းဆောင်အမ္ဘပါလီဆိုတဲ့ဇာလန်လေးပြောပြတယ်။အဲ့ဒါကဆရာပါလူဘာသာပြန်ထားတာ။ဟာအဲ့ဒါဆိုခင်ဗျအဲ့ဒါကိုပြဆက်ရေးပြမလား။ဟာရေးတာပေါ့ဗျာ။ဆရာပါလူစီခွင့်ပါကတော့ပြီးတော့ကျွန်တော်အမ္ဘပါလီဇာညွှန်းရေးအဲ့မှာဇက်တိုက်အဲ့လိုနဲ့လိုရင်လည်းအမပါလီကအင်မတန်အောင်မြင်တဲ့ပြဿနာရာဇဝင်ပြဿနာဖြစ်သွားတယ်ဆိုတော့ဥရောခင်ကကျွန်တော်စီမှာပဲအပီးပိုင်နေပါတော့ဗျာလက်ကဘလောက်ပေးပါမယ်ဘာညာပေါ့လေအဲ့လိုနဲ့နေလိုက်တယ်အဲ့လိုနဲ့ဆန္ဒဦးထဲမှာကျွန်တော်လုံထွေပြီးတော့စာရေးတဲ့ဟွာလေးကခဏငုတ်သွားပြီးတော့ဒီဇက်စုပင်ကကျွန်တော်စီပေါ်လာတော့အဲ့မှာကျွန်တော်ကမြန်မာနိုင်ငံဇက်စုပင်လောကယုံငါပခုံးဆောင်နိုင်ငံတင်မယ်အဲ့လိုဒီကျွန်တော်ဆလိုဂန်ကိုကိုကြွေးကြော်ပြီးတော့ချတာဒါမှမအောင်မြင်ဘူးပေါ့လေအဲ့လောက်ကြည့်တောင်မင်းနောက်ကျတော့အဲ့ဒီဖွဲ့ကောင်းဆောင်နဲ့ကျွန်တော်လည်းတော့တော်ရကွဲလဲသွားတယ်နောက်ပြီးတော့ကျမကြီးရလည်းမကောင်းဘူးသုံးနှစ်လောက်ကြာတာပေါ့ဒါဘဝတကူရသွားပြန်ရောအဲ့ဒီမှာကိုယ့်ကိုယ်ကိုဇက်သက်ပြတ်သွားပြီးအောင်မိလားဇက်သူရင်ကနေကစာပေလောကတွေကိုကြာတော့ဘယ်လိုဖြစ်ပြီးစာရေးဆရာစာပြတ်တယ်ပြောပြအောင်ကျွန်တော်နှစ်ခုပြုတ်သွားပြီကျောင်းဆရာဆိုလည်းပြုတ်သွားပြီဇက်သူရင်ဆိုလည်းကျွန်တော်စီမှာပြုတ်သွားပြီးတော့အဲ့ဒီမှာတစ်ချိန်လုံးဘုတ်လေးကိုနေပြီးတော့သူ့ဘောက်သူအလိုလိုကြီးထွားလာနေတဲ့အားလေးတခုကျွန်တော်မသိလိုက်ဘူးအဲ့ဒါစာရေးရှင်းထိုးသူမရှိဘူးရေးရှင်းလို့ကိုရေးတယ်ကဲဘာရေးမလဲဆိုတော့ကျွန်တော်အနီးဆုံးအတွေ့အကြုံကဟိုမှာရာမဆက်ကခဲ့လာတယ်ဆရာနာတန်းလေးနဲ့အတူရေးချင်းမှုရာမကြည့်ခဲ့ရတယ်ဆရာဘာလူရဲ့စာအုပ်ကိုဖတ်ခဲ့ရတယ်ရာဟုလာတန်ကြီးစီရဲ့ဘာသာပြန်စာအုပ်ကိုဖတ်ရတယ်အဲ့ဒီမှာပြောင်းပြီးတော့ကျွန်တော်ကဲရာမဆက်ကိုရေးမယ်ဆိုပြီးတော့အဲ့ဒီမှာကျွန်တော်ဆရာနာတန်းလေးကရာမဆက်ထဲမှာတက်ဆက်ရီဘလူရီ very dynamic character ပဲ active character ပဲ rounded character ပါ reaction လို့ခေါ်တော့သူ့ကြောင့်မို့တစ်စက်လုံးလှုပ်ရှားနေလို့ကျွန်တော်ဟုတ်တယ်ဆရာလို့ကျွန်တော်လည်းအဲ့ဒါကိုတွေးမိနေတယ်ပွဲကြည့်ရင်းနဲ့ပြောပြတာအဲ့ဒါကြီးကျွန်တော်ရင်းနဲ့ဝယ်ပါတော့နောက်ခုနပြောတဲ့ဆရာပါလူဘာသာပြန်နဲ့ရာဟုလာတန်ကြီးစီရဲ့သီဟသေနာပတိစောက်ထဲအမှားမှာရာမယနာဆိုတာတန်တိုင်းမဟုတ်ပါဘူးတဲ့သူဟာဟိုးတမိုင်းမတင်ကြီးခက်ကလို့ပြောရမယ် BC 6စုလောက်က Dravidian နဲ့ Aryan Track မျိုးနွယ်စုကြီးနှစ်ခုကြီးကျယ်စစ်ပွဲဖြစ်တယ်အဲ့ဒီပေါ်မှာမူတည်ပြီးတော့ဝါလာမကီဂုံးကြီးဆိုတဲ့ရသေကြီးကနှုတ်နဲ့စပြီးစီကုန်းခဲ့တယ်။အဲ့ဒီကနေဆင်းဆင်းပြန်ပွားပြီးတော့ရာမဆက်ဖြစ်လာတယ်။သူကဘယ်လိုရေးမလဲ။အဒရာဗီဒီယန်ခေါင်းဆောင်ကယာဝနအာရီယန်ခေါင်းဆောင်ကယာမစစ်ဖြစ်ကြတဲ့အချိန်မှာဒရာဗီဒီယန်စီကခံနေတိုင်းရင်းသားတွေအာရီယန်စီကအင်ဗေးဒါတွေဝင်ရောက်ကျူးကျော်ထိုးပေါက်တယ်ပြီ။အဲ့ဒီမှာဒရာဗီဒီယန်ရှုံးသွားတယ်။အဲ့မှာယာမဆက်ဆိုပေါ်လာတယ်။ကြည့်လိုက်တော့ရှုံးသွားတဲ့ဒရာဗီဒီယန်ကတော်တော်နားနေတယ်ဘလူးတွေခေါင်းဆောင်ဘလူးတွေဖြစ်ကုန်အနိုင်ရတဲ့အာရီယန်စ်တွေကဝင်ရောက်တဲ့ကျူးကျော်တဲ့ကျူးကျော်တဲ့နိုင်လဲနိုင်တယ်ရာမစာထဲမှာသူကတကယ်တကူးရှင်မိုးကြွှေကူတွေဖြစ်တယ်ကျွန်တော်ခုနှိုင်းရှင်ပြီးတော့ဘဝင်းပြုပုတ်ခတ်ပြောတာမဟုတ်ဒါကျွန်တော်စစ်ကအဲ့ဒီရှုံးသွားတဲ့လူတွေဘက်ကနေတခုခုပြောချင်ကြတယ်ပေါ်လာတယ်ခံနေရတဲ့လူတွေကိုစားကျွန်တော်တခုပြောရင်မဲမောင်သွားတဲ့သမိုင်းစာမျက်နှာတွေဟိုဘက်မျက်နှာစာကိုကျွန်တော်အလင်းလေးပြရတယ်အဲ့ဆိုဘယ်လိုလုပ်မလဲကောင်းပြီကိုကိုတာတာကြီးလုပ်လိုက်တယ်ကောင်းဆယ်လုံးတော့မဟုတ်ဘူးကျွန်တော်လူဆက်ရေးမှာကျွန်တော်တုံးမှထုတ်ဘူးတော့မဟုတ်ဘူးအဲ့မှာတငင်းကြောက်ထုတ်ပေးတာထုတ်ပေးမယ်ဆိုပျောက်သွားတာကိုလူကသုံးလားလောက်ဟာခဏလေကျွန်တော်စာအုပ်လေးထုတ်ပေးမယ်မင်းစာအုပ်ထုတ်ဖို့တော့ငါစီဆက်သွားပေါက်နေတာအဲ့လိုဘောဟာလာအဲ့ဒီကမှကျွန်တော်လုံးဝဒီစာအုပ်နဲ့ဟိုစာပေနယ်လေးကိုကိုလုံးဇုံမုတ်ဇုံပြုတ်ပြောင်းဝင်သွားတာတတိယဆိုတာကျွန်တော်စက်တွေမှာကျွန်တော်ကြည့်ရတာလူချင်းဆရာရဲ့ဒီလင်္ကာဒီဘချစ်သူရဲ့မှာကျွန်တော်ကြောင်းနေဖြစ်သွားတနာစီဝင်သွားတော့ဆရာပုံမှာဝေဖန်လာလို့တုံးတက်တာဟိုရာရောကျုံလာတော့ဒီအောင်ပုံမှာဆရာစိတ်ထဲမှာခြေနှက်မှုတစုံတရာရှိရတဲ့ဖြစ်ရတယ်ဆရာလူဆိုးလူကောင်းဖြစ်အောင်လုပ်တဲ့ဆိုင်ဆရာအတ္တမဝါဒီကိုတနာအောင်လုပ်တဲ့ဆိုင်ဆရာဆရာဒဂုံတရာပညာတိဟကရောင်နာမည်နဲ့စာပစ်စစ်တမ်းမှုမှာရေးအဲ့ထဲမှာလင်္ကာဒီဘချစ်သူတရရေးတာချူးငွေလင်္ကာဒီဘချစ်သူနောက်ဆုံးကြတော့အတ္တမဝါဒီဖြစ်သောတတ္တဂိရိကြဆုံးသွားတဲ့အတွက်ဒါဟာထွက်ပေါက်မှန်လို့ခေါ်သူကြီးတော်ဟိုပိရိသနာကိုပညာရှိဒုက္ခမေနိုင်သောမှာဖြစ်နေငြိမ်းရင်းသောမှာဖြစ်နေပြထားတဲ့အတွက်လည်းမဆိုးပါဘူးအဲ့လိုမှမဟုတ်ခင်းနဲ့တတ္တဂိရိကိုပဲတောက်လျှောက်အမှန်တရားလို့ရေးမယ်ဆိုရင်တော့ဒီမြားကကိုယ့်ကောက်မှန်သွားလိမ့်မယ်
ကျွန်တော်ပြန်ဖြေရှင်းရတယ်တမီးရှင်းဆိုတာကိုယ့်အထုပကနေကိုခုခံကာဝင်လာမဟုတ်ဘူးအဖြစ်မှောင်ပြောပြတယ်ကျွန်တော်ဘောင်းမြန်လုပ်ပြတာမဟုတ်ဘူးနော်ရာမဆက်ယူကျွန်တော် reverse လုပ်တာမဟုတ်ဘူးကျွန်တော်ဇာချိုးကမူလတိုင်းမှာဇာကကြီးကြဆုံနေကြဆုံနေရာမနိုင်နေရာမနိုင်နေဟန်နုမမီးရှိုးတယ်မီးရှိုးတယ်တဲ့နော်ကျွန်တော်တော်တော်များများဒီ plots တွေဟာမူလအတိုင်းပဲသို့တော်ကျွန်တော်ကတောင်ပြောင်းကြည့်လိုက်တဲ့အခါကျတော့မြင်ရတဲ့ရုပ်ကြွားက dimension ကတမျိုးဖြစ်သွားပြီးတော့အဲ့ဒီမှာဟိုတမျိုးထင်ကုန်ရတယ်အများထင်နေကြတဲ့ကာမေသူမိစ္ဆာစာရကံမဟုတ်ဘူးဒါဟာပရဒါရကံလို့ခေါ်တယ်သူများတာမယားကိုခိုးယူတာသူမကျူးလို့မလို့တိမ့်ကိုကျုံးမှာရွှေလောင်ရင်နဲ့ထားတယ်အကျဉ်းသားတရားတွေပဲသူ့လက်ခုထရရေးလေးတောက်လို့တောက်ပွန်လို့တော့ပေါက်လို့မောက်လှမ်းလို့လာလုံနိုင်တာပဲဟိုမှာဒီတရားတွေကသူ့အမြင်နဲ့မေ့ပြောပါနဲ့ဖြစ်ကုန်တာလုံးဝလက်နဲ့မတူဘူးအကရဲလည်းပါတယ်ဓာတ်တကြီးပန်းဆိုင်ဆိုတာဒီလိုဒီထိုင်းနေချိန်မှာတတ်တတ်ကြီးဝင်လာဘူးတော့ပတ်ဆိုင်ဖို့ကြိုးစားတယ်တော့ကတော့ဒီပတ်ဆိုင်မပြီးရင်သွားပြီးမိဗျာရောက်လို့ရတယ်ဒါပဲအဲ့ဒါလေးစိုက်တယ်ပြဆိုင်လေးကဒီလိုဒီကဒါလေးမဟုတ်ဘူးအဲ့ပတ်ဆိုင်တာကိုဒီလိုဒီကိုလည်းမဆိုင်မိအောင်ရှောင်းတာဟာကျွတ်တယ်ကျွတ်တော့နောက်ဆုံးပါလေမင်းကွာဒါတော့ထီအောင်မလားဆိုဒီပန်းကြီးကိုလွှမ်းပြေးတာလွှမ်းပြေးတော့ဒီလိုဒီပြေးမှလို့တာဖမ်းဆွဲတာပေါ်ပါဦးမိအဲ့ပေါ်ပါတစ်ဖက်တစ်ချက်မှာတတ်တတ်ကြီးနဲ့ဒီလိုဒီအားအိပ်ပေါ်ယူဆောင်ပြီးတော့ကတ်ကြည့်လိုက်ဟိုကနေလို꿰ထားလိုက်သူကလုံလုံပြီးကြည့်လိုက်ဟိုကလုံလုံ꿰လိုက်မင်းတို့ဒီဘက်ကနေကြည့်လိုက်ဟိုကလုံလုံပြီး꿰လိုက်တားလာဇက်ခုံမှာပေါ်ပါရှိနေနောက်ဆုံးကြတော့အမင်းငါ့အကြည့်တော့မခံဘူးလားကွာဆိုဘာလို့လဲအောင်မိလဲပေါ်ပါကြီးကိုဆွဲယူတော့လုံးပြုတ်ဘတ်ဆိုပြစ်ပေါ်လို့ဆောင်းဆောင်းဆောင်းဆိုထွက်သွားလက်ပြားနဲ့မတူသူချစ်လုံးလို့ခိုးယူလာမိဖုရားမြောက်ရှင်လို့ဒါပေမဲ့ဟိုကသူ့ကိုတော်တော်နာကြည့်ပြီးကြောက်လန့်နေတော့သူအဲ့ဒါကိုတားရပူရွန်ရှာဆက်ဆုပ်သွားမှသူကြောက်တော့လက်ပြားနဲ့တော့မတူရဲဘူးတလောက်စစ်ပြင် military king ဟာအဲ့သူအမှန်တန်ချစ်တဲ့တရားတွေရှေ့မှာမှာအလွန်တက်တီကြောင်သောယောက်ျားတယောက်ဖြစ်သွားတယ်စစ်တွေတိုက်တယ်ရက်ဆက်တယ်ကြမ်းကြုတ်တယ်ဒါပေမဲ့တစ်ချက်ပြန်ကြည့်ပါလေဟာလို့ဒါသာကလေးကမယုံမှာပါဘူးဗျာကံလင်းမဖြစ်ပါဘူးကောက်ချစ်စင်လိုက်မရှိပါဘူးအဲ့ဒါကြောင့်မို့လဲသူတည်သွားတာကိုတနာကြတာဖြစ်မယ်ကျွန်တော်လည်းသူ့ဘက်ကနေခါစားရရတနာဘုံအငိတ်ကနေပြီးတော့ဝယ်ပြီးတော့ပြတ်ဆက်ကားတော်တော်အောင်နေတယ်ပြောတယ်မရှိမနှောင်းမှာပဲရွှေမန်းတပင်ကိုဝင်းဘိုးကသူ့ပတ်ဆံနဲ့ဝယ်ပြီးတော့ဇက်ကားတယ်အဲ့ဒါနှစ်ညကလေကဒီမှာချက်သူ part 1 part 2အဲ့ဒီညမှာညာသေးပို့ယူတယ်ပြိဿဝဲဝဲကြီးတယ်ပြောတယ်ပန်းတာဥတင်ရွှေအဲသူနဲ့ရုပ်ရှင်ရိုက်တော့အဲ့ဒီမှာလဲဥစော်လင်းကတာတာကြီးဘယ်နဲ့ပါညာမှာဗီဒီယိုလေးဆိုတော့တိတ်တော့ခန်းလာမြဲနေဘူးကြာအဲ့တော့ဒီဝတ္ထုလေးကအချင်းချင်းတခြားအမှုပညာပုံစံနဲ့ပွားပွားနေလို့ဟိုအသက်ရှင်နေတဲ့ဝတ္ထုလေးဖြစ်တယ်အခုချိန်ဒီလဲကျွန်တော်14ငါးရင်တော့ရှိပြီအခုချိန်ဒီလဲရုပ်ပြပြန်ပြီးတော့ထိုးရအောင်ရှိသေးတယ်ကျွန်တော်ကဝန်တာရာကဟိုဒီဟာလေးကိုဟိုစိတ်ဝင်စားပြီးတော့ဝေဖန်ကြပြောဆိုကြဆွေးနွေးကြထောက်ခံကြကန့်ကွက်ကြပေါ့လေအဲ့လိုဖြစ်တာဟာဟိုအတိုင်းတာတစ်ခုတည်းကျွန်တော်အော်ငါ့ဝတ္ထုလေးကြောင့်သူအရေးကြီးဆွေးနွေးကြပါလားဆိုတဲ့စိတ်ကလေးနဲ့ကျွန်တော်ဝမ်းသာတာဘာမှအဲ့ဒီတရားတွေပြီးတော့ကြီးကျယ်သောစာမူခတွေရွာလုံးနေခိုင်လုံးနေကျွန်တော်မရပါဘူးရပါဘူးမစာပေကြီးမှာရတမှတ်တိုင်ပေါ်များစွာစိုက်ထူထားနိုင်ခဲ့တဲ့ရုပ်ရှင်နဲ့ပြဆက်ဇာတ်ညွှန်းလေးရေးတဲ့တပင်းပညာရှင်တဦးလေးဖြစ်တဲ့စာရေးဆရာကြီးချီဦးညွန့်နဲ့တွေ့ဆုံတဲ့ပထမပိုင်းကတော့ဒီမှာပဲရန်သားမှာဖြစ်ပါတယ်။တန်တဲ့အပိုင်းကိုတော့မကြာခင်ဆက်ပြီးထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။